မွန်ပြည်နယ်မော်လမြိုင်ခရိုင်မူတုံမြို့နယ်မှာစာကြည့်တိုင်းများဖွံ့ဖြိုးတိုးတက်စေရေးဆွေးနွေးပွဲနဲ့အခြေခံစာကြည့်တိုင်းပညာစစ်ပွားတင်နန်းကိုတော့ဩဂုတ်လ6ရက်နေ့ကပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရှိတဲ့လူမှုချေပြို့ဖို့ဌာန Community Center ခန်းမမှာဖွင့်လှစ်ခဲ့ပါတယ်အဲ့ဒီတင်နန်းဖွဲ့ပွဲအခမ်းအနားမှာမူတုံမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်မိုးမောစန္ဒာထွန်းကကျောင်းသားကျောင်းသူများအသိပညာဗဟုသုတများကြွယ်ဝစေပြီးတွေးခေါ်ရည်တံလာစေဉာဏ်ပညာအသိပညာများမြင့်မားလာစေရန်နဲ့အမှားနဲ့အမှန်ကိုဝေဖန်ပန်းချန်တတ်လာစေရန်ပြင်ပဗဟုသုတအထူးတွေဗဟုသုတများစွာရရှိလာစေရန်စာဖတ်သည့်အလေးကြီးကောင်းများရရှိလာစေရန်နဲ့နိုင်ငံတော်အစိုးရအနေဖြင့်ပြိုကင်းတဲ့ဒူရီစာကြည့်တိုင်းများပြိုတော်လူနဲ့ဒူရီစာကြည့်တိုင်းမူများပေါ်ထွက်လာစေရန်စာကြည့်တိုင်းမူများအနေဖြင့်အရင်ချင်းပြည့်မီသည့်စာကြည့်တိုင်းများဖွံ့ဖြိုးတိုးတက်လာစေရန်စာကြည့်တိုင်းတစ်ခုတွင်လိုအပ်တဲ့အချက်များနှင့်တင်နန်းကိုဖွင့်လှစ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါသည်ဆက်လက်ပြီးတော့ဆွေးနွေးပွဲကိုကျင်းပရာမိမိတို့အခြေခံပညာအကြောင်းများမှဖွင့်လှစ်ထားရှိတဲ့ကျောင်းဆရာကျင့်တိုင်းများမှလိုအပ်တဲ့အခြေခံပညာစာကြည့်တိုင်းများအတွက်လိုအပ်တဲ့အချက်လက်များတို့ကိုဝိုင်းဖွဲ့ဆွေးနွေးပေးခဲ့ကြရတယ်လို့သိရပါဗျာ။အဲ့ဒီတင်နန်းမှာမူတော်မြို့နယ်ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိနေဝန်ထမ်းများကစာစုစာပြုလုပ်ငန်းများစာငန်းစနစ်ရာစုခွဲပုံအစီအစဉ်စစ်ဆေးခြင်းနဲ့ထိုင်ထိုင်ချင်းလုပ်ငန်းများတို့ကိုအခြေခံပညာကျောင်းများမှကျောင်းစာကြည့်တိုင်းမူဆရာမ35ဦးကစာတွေ့လက်တွေ့ဖြင့်နှစ်ရက်ကြာတင်ကြားပို့ချပေးသွားမယ်လို့သိရပါဗျာ။ဒီသတင်းကိုတော့မှုတော်မြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရက်ကူးတင်ဆက်ပေးပို့ပေးထားတာဖြစ်ပါတယ်။